အားလုံးမင်္ဂလာပါဗျာကျွန်ကြီးချန်နယ်ကြိုဆိုပါတယ်เนาะအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေဗျအခုကျွန်တော်နေ့ရက်တော့အစီအစဉ်လေးဖြစ်ပါတယ်ဒီစီစဉ်လေးကပထမဆုံးဖွင့်တဲ့နေ့ရက်ပေါ့เนาะပထမဆုံးဖွင့်တဲ့နေ့ရက်အတွက်ကျွန်တော်ဖြစ်ပါတယ် ထွက်ရကြတယ်နော်။โอเคတစ်ချက်လောက်ကြည့်အောင်စကားပြောရအောင်လေးဒီအနည်းရောင်းနဲ့လေးရဲ့၃ရက်ကိုရလေး၃ကိုသုံးလုံးမောင်းကြီး၆ပါး၆လုံးပိုင်း၆လုံးပိုင်းထွက်ထွက်လာ၆နှစ် 好比喏，那我的嘛，一边养的呢，地铺上面的，地也冬夜也过的，地冬夜雪，地冬夜雪，冬的毛衣过了，过，龙板过，穿了，过马就穿了，喏，好比，地冬了，过月空也，过月里也冬也。 五里洞，洞的毛呢？敲吧嘞，敲龙吧，敲出来了，敲你出来，你妈敲谁出来？喏，好比，这旮旯一片来着呢，喏。 姑姑，那个那龙，十多年没有对吧？十多年，那龙包年，十八，十出来，对吧？第十是不出来的呢。好，然后这里嘛，第七个出来的。 五月空月，冬夜的，你来没？哦，那对嘛，都是亚洲个，五空冬夜，哎，你们说，四月、六月、六月，OK，那对嘛，你要帮咱们四月、六月、冬的毛呢？敲八个，敲，出来了，出来了，敲五年的，敲冬夜，OK，然后等你，对嘛？ 东亚的，俺也过也爱你了，奥数万的三万，东亚俺过，哎，你们说四、五、六，OK，东的毛呢？过呗，出来过，过俺出的喏，OK，哎，带没就是多少个，十几。 东也西也，俺也，啊，东西俺，东龙毛宁敲过，出来敲，你敲出来，敲些出来，好不咯？然后他，你要的，你也，你也东伢，你里东伢，东龙毛宁敲出来，敲龙嘛。 出来敲，你敲出来，敲些出来。OK，空爷、内爷、里爷，明仔日，既然的路都看一眼话不咯？估计那细些的估计，阿将就拿这么敲进门，都查来了。里爷、内爷、空爷、空内里，都那么些，都嘛。 东买东，东出，东伢东出出来咯，起码东伢东出来，好不？这就，今年，古空东伢，哎，你们说，第一东爷，内爷，东龙王爷，第东伢，哦，那起码古空东伢，哎，你们第东伢，东龙王爷超快。
你敲敲准了，你敲准的，敲些准的，我比老邓你也不要嘞。老邓你也的嘛，打哪里拼？血也动的，血动。那龙的血也挨呀 ，sorry， 那龙呢？血挨不是搞错，血也挨呀，挨也血，那龙毛年动嘛。弄出来了，出来了，弄呀弄，弄呀弄，那些 ，OK， 对吗？弄呀阿姑，弄呀阿姑，哎，你那是啥？弄呀哩，弄了毛年姑啊，姑出来了，哩姑出来了，谢姑出来了 ，OK 咯，哎，你别多把麦去了。超越孤越孤越一家有呢超孤孤都能摸念离吧离龙吧离转了转的呢东亚离转的离你转的东亚也你是东亚你写东亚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 龙白出来东亚东亚历史出来呢好不容易那嘎啦皮了孤月孤月那龙猫月写写龙白那新闻论你就能对来的喏，那身边么，对来的地带么，那身边的好就那已经差异的么，写出来了，得写出来，不写出来，好喏，弄得什么？别那片，超越东亚的呢，超东亚的，东龙毛呢写嘛呗，写龙呗，出来写，出来喏，得写什么出来？故事是不是太困难了？表达 ，OK。那所以，孤困东亚，哎，你呢？所以，离西东亚，我们说离西东亚，东龙猫年，那把，那龙脉，那出来了，离那是不是出来了？对吧 ？OK， 对吗？东亚阿姑里里来，所以姑是东亚，姑是东亚，东龙猫年困的嘛，困，出来困，出来呢，得困出去出来，出不积极啊，喏 ，OK， 再见啊，要提奥马呢，再不要，花楼来了喏，所以。是要嘛？看那第二一，第二一天里里多的塑料，就加拿又回来了。OK， 第三面超姑姑，哎，第三面是谢谢啊，谢谢的，不是个，谢谢的，谢谢的，东龙猫年困的吧？困龙白出来，困里出来，困姑出来。东亚也内也西也，不能都分咯，对吗？东亚也里也，亚也东亚里亚，亚里东亚，东龙猫年古话，古龙脉，出来古，看古是不是出的呢？对吗？毛病设计啊。那个啊，地也东亚也里，地东亚里，东龙毛年阿娃阿龙白，出来阿，阿阿出来，阿阿那金龙出来，OK， 四也地也，地那龙毛年，
ไอ้เนาะဒီမှာလဲไอ้နှလုံးပေါင်းရင်เนาะကိုကိုတော့ရှင်းနေတင်းနေနှလုံးပေါင်းရင်ကိုပါကိုလုံးမှာဆက်တယ်เนาะဒီเนาะကိုခေါ်ကိုစုပြီးထွက်ခဲ့โอเคဒီမှာ3ည5ကိုနေတိုင်းပဲတည်ရဲ့5ရဲ့နေတဲ့5နဲ့3လုံးပေါင်းရင်10ပါထွက်တယ်เนาะဒီမှာ73ညဆိုပြီးထွက်ခဲ့တယ်โอเคနောက်တနည်းရပါတယ်ဒီမှာဒီဒီဒီအနော်ဒီပုံစံမျိုးကျွန်တော်နမူနာယူထား copy ကူးထားအတူရင် copy ကူးထားတော့ခွန်ရယ်ကိုရယ်3ညရယ်ตองมอญ6ตัวละ6 6นี้สุบิถอดเลยเนาะโอเคอ๋อเนาะตัวเปลี่ยนไปชิงไก่ไปมั้ยทีมาทีปုံนั้นมัน6 9 9 3 6แล้วรูปก็บาเลย4 7 3 2ทีมามา2ทีมาโอเค7 3 2ตองมอญ6ที่6ရှင်းရှင်းလေးတုံးလုံးမောင်း6ဒီ6โอเคညံကြည့်လိုက်ပါတချို့ဟုတ်လားဟုတ်မဟုတ်ဆိုတာเนาะโอเคစက်ကြည့်ဒီမှာ copy ထပ်ကူဖို့ဆိုရင်ဒီနားလေးမှာခဏရာကြီးအောက်မှာအပြာလေးနဲ့လှုပ်ထားလိုက်ရှုပ်ပါလို့ဒီမှာကို35ကိုเนาะအဲ့ပုံစံလေးကိုကျွန်တော် copy လေးတစ်ချက်ဒီ color လေးဖြတ်မှာမလို့โอเคကြည့်ရအောင်ရှင်းရှင်းတိပုံမှန်မှုပဲ4 3 4 3လုံးပေါင်းရင်4ပါဒါဆိုတော့တဘောပေါင်းတော့ဗျာကျွန်တော်ဘာပြောချင်တာ4 Okay 3ရဲ့3ကလည်းပါလဲ4ပဲเนาะတင်းလာအင်္ဂါတင်းလာနေပိတ်တဲ့အင်္ဂါဘူတဘူ2ရဲ့တော့ဖွင့်မှ2ရဲ့တော့မှလဲ4 Okay ဒီတိုင်းဆိုတချို့တဘောပေါင်းနေပါပြီ4 2ရဲ့5ရဲ့အနည်းရောင်နဲ့2ခု5นี่คงว่าต้องมองเนี่ยมาเลย4บาเว้ยต่อจากนี้อ่ะตินน่ะเสียบากระนั้นแหละตะชู่ไอ้เนี่ยปี้แกบักกาว่าเสียจ้องต่อจากเนี่ยปี้ได้หากระนั้นตะမျိုးนี่อခုหากระนั้นตะမျိုးนี่ขึ้นมาซะเนาะข้าวสินนี้ที่จะผัดจีบาแล้วข้าวสินนี้ที่มาจนตะคาได้ยีถ่าเลย2แยก3เนาะ3แยก3เนาะถ้า2แยก3มาเนาะ2แยก3มาถ้าတော့ဒီไฟล์2ไฟล์ลงมาတော့4 4จင်းล่ะดูได้ด้วยคอมเพลนတော့ရှိပါအောင်เนาะโอเคလေးနောက်တစ်ဆက်ကြည့်ရအောင်ဒီမှာ7တပုံစံမျိုးနံပါတ်4ရဲ့3ညဒီနှလုံးပေါင်းညမလောက်4ရဲ့3ညရဲ့နှလုံးပေါင်းညလေးပါပဲ4เนาะ4မလာသေးဘူးเนาะရှင်ဒီကိုနောက်တစ်5ရဲ့2ရဲ့ခွန်ရဲ့ငါနှစ်ခွန်သုံးလုံးပေါင်းရင်၄ပါပဲ။ဟုတ်နော်ဒီမှာခွန်နှစ်ဒီမှာဒီကာလာလေးပုံစံမျိုးပဲဆိုရင်ခွန်ရင်ငါရင်နှစ်ဟုတ်နော်ဘယ်လောက်လဲ၄ပါပဲ။နောက်ထပ်ပါဒီကာလာသုံးခုပုံစံမျိုးဆိုတုံညရဲ့5ရဲ့9ရဲ့တုံလုံးပေါင်းရင်9ရဲ့5ရဲ့တုံညရဲ့တုံလုံးပေါင်းရင်4ပါပဲ4 4 4 4 4 4ဟုတ်ပြီနောက်တစ်လေးထပ်ထည့်မယ်နော်ပြီးခဲ့တဲ့ဟိုတောက်ကြံနေရပုံလေး4 4ရဲ့တုံမှာ4ထွက်ဟုတ်ပြီနော်ဒီ4ရဲ့တုံမှာ4ထွက်လာ4ရဲ့တုံမှာဒီမှာ4ထွက်တယ်โอเคဒီ4ရဲ့တုံမှာ4ထွက်လာလေးရတုံးမှာလေးထွက်တယ်နော်ဒီမှာလေးနှစ်ဒီလေးရတုံးမှာလေးထွက်တယ်ထွက်တယ်နော်လေး6တယ်လေး9တယ်လေးတလုံးထက်တယ်ပြောပြရတာဒီလေးရတုံးမှာလေးထွက်တယ်ထွက်တယ်နော်ဒီမှာနှစ်လေးတယ်လေးလေးဟိုတောက်လျှောက်အပေါ်ထိဆွဲကြည့်ချင်းကိုဒီလေးရတုံးမှာလေးထွက်တယ်ထွက်တယ်နော်လေး9တယ်လေး9အဲ့လိုပဲဒီ4ရက်တော့အဲ့လိုထိတ်တူဆွဲကြည့်
ကျွန်တော်တော့ထဲမလို့ကိုပေါင်းကလင်းတာကြည့်လိုက်ပြီလားလေးရကျန်โอเคလေးလေးလေးဒါဆိုတော့ဒီချောင်းကလေးတောက်ကြနေရအဲ့နေရလေးရဒီချောင်းကဒီနေရတုံးမှာလေးလာလိမ့်မယ်โอเค3ရတုံးမှာလဲလေး2ရတုံးမှာလဲလေး3ရတုံးဘာလုံးမှာကိုပေါင်းအဲ့ဒီလေးလိုက်တွေ့ကြည့်ပါเนาะโอเคကျွန်တော်ရပုံစံအတိုင်းပဲကျွန်တော်ပြောရမယ်ဆိုရင်တော့အခွေထွက်လာမယ်ဆရာလို့ပြောပါလို့ထွက်လာသူတည်းမှာမထွက်ဘူးသူဘာလို့လဲ9နဲ့6နဲ့7နဲ့ဘလူးပြန်နေတာ4 9 4 4အကျုံးဝင်4 4ပြောမှဆိုရင်တော့အကျုံးဝင်တာပေါ့ဗျာโอเคเนาะ4 6 8 9 4 6 8 9 4 6 8 9တွေကအပြီးတော့ပြင်ပါโอเคအဲ့တော့ကျွန်တော်အနေနဲ့ဘာမှပြောတော့ပါโอเคนี่ကျွန်တော်ဗာပြောမလဲဆိုပရိပြောမလို့ပရိဒီကားလေးကြောဖျက်ရမလားဖျက်ရမလားကျွန်တော်စဉ်းစားပရိမာကျွန်တော်မထွက်သေးတဲ့ဟာတွေပြီးခဲ့ပတ်တည်းလိုက်ရှာလို့မို့ပြဿနာတက်သွားတယ်เนาะအခုကလည်း2ရက်တုံးလေးမှာဆိုပရိကိုတီးတဲ့ကျွန်တော်မရှာတော့ဘာလို့ဟို2ရက်တုံး3ရက်တုံးမှာဗရိဟာကိုပဲယူပြီးတော့ထိုးရင်ထိုးမထိုးဘူးဆိုရင်ကျွန်တော်တနည်းလေးကျွန်တော်ဒီထက်မှာပြဖို့အတွက်ပရိက4ခုလောက်ပြင်နေလို့เนาะအဲ့ကြောင့်ကျွန်တော်မပြတော့အဲ့ထက်ကလည်းမပြတော့ဆိုထွက်ပြီးသားကနန်းကိုပဲကျွန်တော်လိုက်ပြီးတော့ဒီအခင်းချင်းဆိုရင်ထွက်ပြီးသားကနန်းကိုပြန်လာတဲ့တဘောဖြစ်နေဒီဘယ်အားဟာလဲဆိုဒီမှာဟိုအပေါ်ထိရှိတယ်နော်ကြည့်ကြည့်လိုက်ညနေပိုင်းထွက်တဲ့ကနန်းဒီကနန်းနှလုံးပေါင်းနှစ်ရည်တည်ရည်နှလုံးပေါင်းညံ၃ပါး၃နှစ်ခက်က၃၅ဘရိတ်တိကျပေါ့၃၅ဘရိတ်စင်းတယ်၃၅ဘရိတ်စင်းငယ်လား၃ဘရိတ်စင်းတယ်ဒီမှာ၅ဘရိတ်စင်းတယ်ဒီမှာ3ဘရိတ်စင်းတယ်ဒီမှာ5ဘရိတ်စင်းတယ်โอเค3ရင်3ရင်ဒီနှလုံးပေါင်းရင်6ပါ6နှစ်ခက်က6 9ဘရိတ်အဲ့ဒီ4ရင်တုံးမှာ6 9ဘရိတ်ပြန်စင်းတယ်ဒီမှာ9ဘရိတ်ထွက်တယ်တိရှိဒီမှာ2 4ဘရိတ်6ဘရိတ်ထွက်တယ်ဒီမှာ6တုံညပြန်ထွက်တယ်โอเคအဲ့လိုပဲ4ရင်6ရင်ဒီနှလုံးပေါင်းရင်ဒါလေးကပိုလာလို့မို့နော်လေ6ရက်နှလုံးပေါင်းခြင်းက3ညပါ3ညနှစ်ခက်ကခွန်3ညခွန်ဘရိတ်3ညခွန်ဘရိတ်ပြန်စင်ရမယ်စင်လာဒီမှာ8 9ဆိုပြီး3ညခွန်ဘရိတ်စင်โอเคစက်ကြည့်ရတည့်ရဲ့ရှိရဲ့နှလုံးပေါင်းခြင်းက9ပါ9နှစ်ခက်က6 9 6ဘရိတ်9 6ဘရိတ်ပြန်စင်ရမယ်6 6 8 8 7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 โอเคအဲ့လိုဆိုရင်5 3ည5 3 break ဒီနှလုံးပေါင်းရင်5 5နှစ်ခက်က3 5 3 break 5 3 break ကျွန်တော်ပြန်ဆင်းလိုက်ဟုတ်ပြီနော် break ရှာတာကြိုက်ရင်ပေါ့ဗျာကြိုက်ရင်ဒီ break 5 3 break ဟုတ်ပြီငါတုံးပြိပြန်ပြီးတော့စင်းပါလိမ့်မယ်လို့เนาะငါတုံးပြိငါတုံးဆိုပါရှိမလဲကျွန်တော်ပြန်လုပ်ပြီးမယ်เนาะခဏလေးငါတုံးဆိုရင်နောက်ဆုံးကနေပြန်ပြီးရေးမယ်လေး7ငါပြိ4 9 4 7 4 9ပြဒါ4 7 4 9မင်းမ
လောက်လဲနောက်ကလေးလေးအပူထွက်ခဲ့ရင်လေး၅ပါဝါ၃ညလို့ထွက်ခဲ့ရင်လေး၆နော်ဆယ်ပရိကထွက်ပြီးတိုင်းမဲ့ပြောင်းဖြစ်ဘူးလေအခုထုတ်တာမှမဟုတ်တာโอเคလေးနဲ့ပတ်သက်လို့ဒီရပေါ့ကျွန်မတစ်ချက်ပြန်ပြကျွန်တော်တုံးတက်ဒီကောင်းတော့ထားလိုက်တော့အဲ့လိုကျွန်တော်မဒီမှာကနန်းနေမရှာခဲ့ရဘူးအပေါ်မှာဟောက်ထပ်ရှိမှဆိုလို့ကျွန်တော်မြူခဲ့တာเนาะဒီမှာဆို6ကူပရိ6ကူပရိဆိုတာ6လေးနှစ်ပါလား6တုံညာပါလားနှစ်ခုလုံးပါเนาะ6ကူတစ်ရှိပါလားပါတယ်3ခုလုံးတော့ပါတယ်เนาะသူပတ်တယ်ပါလား4နှစ်4ပါတယ်တစ်ရှိပါတယ်သူအကျုံးဝင်တာကိုပြောတာเนาะပါတယ်ပါတယ်6တုံညာဒီမှာ6ပါတယ်လေးပါတယ်ရှစ်ပါတယ်သူနဲ့အကျုံးဝင်တာအကျုံးပြောမယ်ဟုတ်ပြီခွန်တုံညာ break ခွန် break ဒီမှာ8 9ပါလားဒီမှာ9တလုံးပါတယ်ဒါကြောင့်အကျုံးဝင်တာကိုပြောပြ8 9 okay ဒီမှာအကျုံးဝင်လား9 6 9 6 break ပါလား4 1 6 break ဒီမှာ4ပါတယ်1ပါတယ်ရှားလားရှားလားကနဘာရလဲမကြည့်လိုက်ရအောင်နော်ဟောပြောချင်လို့မို့လားကိုဘရိတ်ကိုရှစ်တစ်ဘရိတ်ရှစ်တစ်ဘရိတ်တစ်ဘရိတ်တစ်ဘရိတ်နဲ့ချင်းပါလားခွန်လေးပါတယ်ဒီမှာတစ်တုံညတော့မပါဘူးနော်ခွန်လေးပါကျောင်းနဲ့အကျုံးဝင်တာပြောကြခွန်ကိုရီပါရတော့သူကတော့ပါတာပါတာပေါ့ဗျာဒါကျွန်တော်အဓိကဘရိတ်ကိုကြပြီဟောပြတော့ဒီမှာဆိုရင်ကျွန်တော်ဒီကြပေါ့အောင်းလိုက်မယ်ဆရာအာမခံလာတော့လာမပြောနဲ့တော့နော်ကိုအင်ရလူတော်မအာမခံရတာပေါ့ဒါဆိုဘယ်လောက်လဲ53ဆိုရင်4 45ဟာ41 5 break 49 3 break โอเค41 4မှာနက်ခတ်ထည့်ရင်ထည့်တယ်နော်လေးနှစ်ဆိုတော့ခဏလေးဒီမှာဒီလေးနှစ်ငါးနှစ်ဘလူပန်းနေတဲ့ဒီမှာလေးနှစ်ရေလို့မောင်ငါးနှစ်ပြီးရင်လေးနှစ်လို့ကျွန်တော်ပြောပြတာမဟုတ်ဘူးမောင်ငါးတက်ငါးနှစ်ငါးတုံညဆိုလဲဒီကောင်တွေကလုတ်တက်တယ်နော်အဲအဲ့လိုမျိုးတွေဒါပေမဲ့ဟိုကတော့ဘေးရောက်သွားပါအောင်မပြောတဲ့ဟာလေးနှစ်လေးဒီမှာထည့်လိုက်မယ်နော်โอเคအားလုံးပဲโอเคမမဝင်ကျင်တော့ဒီမှာပဲလာပြီပါနော်ဘိုက်ပါဘိုက်ပါပဲဖွင့်ထားပါလေကြည့်ကြည့်လို့နော်ဘရိတ်ပြီးမယ်တချို့ကျွန်တော်ဟိုလာဘရိတ်ဝင်တဲ့တူတင်ပထမဘရိတ်ကတော့အောင်းသွားရနော်ခွန်ကိုဒုတိယဘရိတ်ကိုကျွန်တော်စင်နာထားပြီးတော့တက်လို့ရှစ်ဘရိတ်ကထွက်မလာဘူးခွန်ဘရိတ်ပဲထွက်သွားတယ်ဒီမှာ53ဆိုရင်လည်းဖြစ်လိုက်ပါလားမနက်ခင်းနော်5တက်ဆိုရင်လည်းပေါက်ကြအောင်5တက်5တူများကြီးဆို5တက်ပေါက်အောင်ကိုက5တက်ထပ်ထိုးခိုင်းတာ5တုံးဆိုရင်လည်းပေါက်ကြအောင်5နှစ်โอเคโอเคကဲအားလုံးပဲကျမချမ်းသာကြပါစေခင်ဗျာနော်တပတ်တတောင်းပါနော်ငါအိမ်မဟုတ်ပါဘူးချင်းဒီလိုရင်တတောင်းတော့အဆင်မပြေဘူးဆိုရင်တော့လည်းမတတ်နိုင်ဘူးပေါ့ဗျာနော်โอเคโอเคအားလုံးပဲကျမချမ်းသာကြပါစေခင်ဗျာ